ကျွန်တော်တို့ view တဘောရဖို့အတွက်ဆိုရင် idea ကောင်းရှိဖို့လိုတယ်ဗောနော်အရင်ကဆိုရင်ကျွန်တော်တို့idea တွေခက်စဉ်းစားထုတ်နေရတယ်ဗောနော်အခုဆိုရင် AI ကအရင်ခေတ်စားလာဖြစ်တဲ့အတွက်ကျွန်တော်တို့ view တဘောရဖို့ idea လိုတယ်ဆိုရင် AI ကိုရေးခန့်လို့ရပါတယ် AI နည်းပညာဟာအခုနောက်ပိုင်းမှာနိုင်ငံတကာအတိုင်းအတာနဲ့အရင်ကို popular ဖြစ်လာတယ်ဗောနော်လူငယ်အကြားမှာအသုံးပြုမှုတွေစိတ်ဝင်စားမှုတွေအများကြီးတွေ့ရမှာနော် AI ကိုကျွန်တော်တို့ဘာသာသုံးတာလဲ ChatGPT SCD လို့ AI 2တွေကအခုသုံးလို့ရတယ်ဗောနော် online shop သမားတွေတိုက်ဆိုရင်ကျွန်တော်ကပို့တစ်ခုတင်ဖို့အတွက်ကျွန်တော်လူတွေစိတ်ဝင်စားအောင်ဘယ်လိုရေးရမလဲအဲ့ဒီ contact ကောင်းလေးရဖို့အတွက်ကျွန်တော် AI ကိုမေးလို့ရပါတယ်ကျွန်တော်ရဲ့နောက်ခံ background က story လို့ကိုဘောနာမည်နဲ့ဟာဆိုရင်ကျွန်တော် AI ကို prompt ထုတ်ပြီးတော့ AI ကိုထုတ်ခိုင်းတာလေ AI ကိုဘယ်နေရာမှာအသုံးပြုကြမလဲကျွန်တော်မြောက်ခုကင်မရာရှေ့မှာစကားပြောမရတဲ့သူတွေကိုယ်တိုင်ကိုဒီများကြားရင်ကြားမဆိုးတဲ့သူတွေအတွက်ကျွန်တော် AI ကိုခိုင်းပြီးတော့စကားပြောခိုင်းလို့ရတယ်မြန်မာလူလည်းပြောခိုင်းလို့ရတယ် AI ကိုကျွန်တော်တုံးတိုင်းရင်အများကြီးခိုင်းလို့ရတယ်ဗောနော် AI ဆိုရင်အခုနောက်ပိုင်းမှာလူငယ်တွေရဲ့ဘဝအလုပ်ပညာရေးမှာအရင်ကတည်းကပူပြီးတော့ပတ်ဝင်လာမှာဖြစ်တဲ့အတွက်ကျွန်တော် AI ကိုအကျိုးရှိကျွန်တော်အသုံးချတတ်ဖို့လိုတယ်ဗောနော် AI ရဲ့အကြောင်းကိုဘယ်လောက်ထိတီးထားပြီးလဲဆိုတာ comment မှာရေးခဲ့ပြလို့ရပါတယ်ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆက်သွယ်ကြမယ်